ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုမေးခွန်းလေးမေးထားတဲ့သူကတော့မတန်တန်နုပါဟုတ်ပြီအင်ရှင်မပါအသက်ကတော့33နှစ်ပါဆရာကြီးဟုတ်နေဗျာထိုင်းနိုင်ငံမှာနေပါတယ်ဟုတ်ပြီဆရာကြီးရှင်နဲ့စီးသွားရင်နဲ့တစ်ဆက်ဆက်နဲ့သွားနေပါတယ်စီးသွားခြင်းပြီးဆိုရင်လည်းထိမ့်မရပါဘူးတဲ့ဟုတ်ပြီအိမ်သားကိုမရောက်ခင်စီးသွားပါတယ်တဲ့ဟုတ်ပြီဒါလောက်ဆောင်ရမလဲဆရာလို့ဒါသမီးကိုနေရောက်ရှိတယ်သူအင်ရှင်မလို့ပဲရေးထားတာဟောအင်ရှင်မဆိုအဲ့ဒါတော့အဲ့တဲ့အင်းနေထားပေါ့သမီးရေနော်တိန်နေထားတဲ့စီးအိမ်နေထားနေရာမမှန်ဘူးတိန်ရဲ့တိန်နေရာမှာတိန်ကြည့်မယ်စီးရဲ့စီးအိမ်နေရာမှာစီးအိမ်ရှိမယ်ဆိုရင်အလိုမဖြစ်ဘူးအများစုကအဲ့တိန်ကရောင်ရင်တော့လကောင်းတိန်ထဲမှာအဖူးကြီးရှိတယ်တော့လကောင်းစီးရင်တော့ဖိထားတတ်တယ်စီးရင်ဖိလိုက်လို့ရှိရင်စီးအိမ်ထဲစီးလေးနည်းနည်းရောက်တာနဲ့စီးရတွန်းထုတ်သူဖြစ်ရောတော်တတ်တယ်အဲ့ဒါတော့ဒါအမျိုးသမီးတွေမှာတော်တော်များများဖြစ်တတ်ပါတယ်ဖြစ်တော့အဲ့လိုဖြစ်လာတော့လည်းပဲဆရာကြီးကဒါသူလည်းလုံးတတ်နေမှာပါဒိုင်ပါလေးသာဝတ်ထားဒိုင်ပါဝတ်ထားနောက်အဲ့ဒီအတွက်ဆောင်ရွက်မှာပါဆောင်ရွက်မှာဆိုရင်ရေကိုအတိုင်းတာနဲ့တောက်ရမယ်အတိုင်းတာအချိန်အားဖြင့်လည်းအချိန်အတိုင်းတာနှစ်နာရီတစ်ချိန်နှစ်နာရီတစ်ချိန်တစ်နေ့လုံးအတိုင်းတာနဲ့ရေသံမှု၃ခုလောက်ကိုအောင်တောက်ရမယ်အဲ့တော့တောက်တော့ဘာလုပ်မလဲပေါက်ရတာပေါ့အဲ့တော့တောက်ရင်းပေါက်ရင်းနဲ့အဲ့ဒီအပူငြိမ်းသွားပြီးတော့တမီဒီတင်းနှင်းတွေ၃ဘတ်လောက်တောက်လိုက်ပေါက်လိုက်လွတ်လွတ်ရှင်းရင်သူ့ပုံမှန်အနေထားတွေပြောင်းရောက်သွားပြီဆိုရင်တိသာနေလို့ကောင်းသွားမှာလို့တစစစမထွက်တော့မယ်နော်ဒါလည်းလူမေးဒုက္ခတော့အခက်အခဲအများကြီးရှိတယ်တနာတော့တနာအနေနဲ့အောင်ဘာစားရမလဲဆရာကြီးစီးတော့ကဟမ်စီးဒီလိုမျိုးဩအဆက်တွေကိုရှောင်းတော့ပါအပူဆက်တွေကိုရှောင်းလိုက်ပါဥပမာငရုတ်တည်းရစားလို့ဒီမှာဆိုတော့တမီးလည်းစားရအပူရှာပူတို့မုံဒီတို့တင်မောတီတောင်းတို့မာလာရှန်ကောတို့အဲ့လိုအပူဆက်တွေရကျွတ်ရနေအောင်ကြော်ထားတဲ့အကြော်တွေပေါ့နော်ဤကြီးဤကြကွေးကြော်တို့ဆမူစာတို့ဘရာကြော်တို့နောက်ကလေးတွေစားတဲ့ငမုတ်ကြော်တို့အာလူးကြော်တို့အိမ်မကျက်ကြော်တို့ငါးကြော်တို့ဒေဦးအတွက်ပစ္စည်းတွေပေါ့တမီးရအကျော်ကဘယ်ရထွက်တာလဲထဲဝအဲ့ဒီဥဒ္ဓပစ္စည်းတွေကိုရှောင်မှာဖြစ်နိုင်ရင်ကိုယ့်ရဲ့ရှိတဲ့ဒေဥကိုရေစေးပြီးတော့၃လလောက်ခဏတိမ့်ထားလိုက်ပါလို့အဲ့တော့မစားရလို့စားရတယ်လေပြုတ်စားပေါ့ချက်စားပေါ့ချင်းစားပေါ့ဟင်းကျူစားပေါ့နော်အဲ့လိုတုတ်ဆုံစားပေါ့အဲ့လိုအစာပြောင်းလိုက်လို့ရှိရင်တတ္တဝါမှာအစာသာအဓိကမလို့အစာကိုပြောင်းလိုက်ရင်တတ္တဝါအသက်ရှင်တာအတွက်ပေါ်ပါသွားပါလိမ့်မယ်လို့ကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစေဗျာ